有人。我买，原来是这样的。Hello, alam memang gelawa. Nenek aku yang ni ni agak top. Nenek aku easy report. Aku mana mah? Dia punya coffee sign ni oyang ni barai. Di sign ni om nenek aku baru jam lo di ni vlog lah yang dah le suruh. Decoration ni le yang lah. Biar lunge ni tu AC ni cerita lo lo kau ni ni barai. Di mana suruh tu ye outdoor location ni suruh. Mana ni mesti urusan ni ayam tu asal luai wano. Yang om lah biar sahaja di le yang kau ni. Alam nenek aku di tu di ni mah easy way mah mungkin sah biar mah.Location ni di layar, ni luar alam. Kau dah apa lagi mana? Okay, kalau ni lor aku masai, tu ingat decoration ni lor yang buat apa? Yang aku cuci aku ni cuci lagi bau. Di mana ni masai ni lor, cepung ni, tu lah ni, buat yang lor yang apa? No, biar lunge sana pakai pi ni ya, pi yang cuma ni lor sah tau di ni semua apa? No, di European food ni, pi kemong ni, pamong ni, ini dia semua apa? No, di ni ada lor yang cai bau ni, cuci lagi cuci lagi, no.你那路压在给梦里，这到几代呀？OK， 咱老弟就是米牛啥的吧？那边就嘛说有点 bread 送呀，那边都有阿达这个吧？来说的嘛，而且嘛米布叫龙的呀，龙王的呀，这都是咱现在不啥照顾了，剩下的吧？那老弟就是。别多啊哩，啊趁那趁时诶，啊就熬菜也包嘞，所以我们罗地，那个今年嘞，伢伊拉表伊是梦里拉啥物事嘞，身体诶，我那边第三个在做 decoration 哩啊哩，所以今年表嘛，罗啊 relax 起嘞，那罗库啊包嘛，代表嘛太美变，梦里拉啥物事，啊来去玩呐，谢谢啊哩。然后包嘞 decoration 嘛，喏，包嘞就留到这啊。明白吧 ？OK 吧？他妈，所以人都说啥道理？送伢的包喏，提那嘛哎送没得 season 的 fruit 哦 ，big deal 哦，供伢的。他妈，所以那给我包红包，毕竟到大连嘛，好歹有提负面的嘛，是不是？伢一堆包喏，这 easy way 嘛，啥子的女人哦，最麻烦。他妈提负话，明路子的来都伢一差不要做他的包喏，然后明路家苦马来包没？主要嘞，米奴哩哩嘞，米奴啊，现在项目为王咯，看人家嘞米奴哩白家的，现在卖的嘛，再说，现在米奴行，那些呀，还弄卖白嘞，说真嘞，实在呀，还弄老古多，米奴子的太皮皮他，王咯，然后现在白的呀，来了些鸡也看嘛，所以米奴子的嘛，米还有嘛，所以米苏在这堆，王咯，米苏看所以你，你有。比如身边个人，身边个人咯，因为迷路的话，那地方所以，借屋头出门就，借屋头家人那边，先出门就，地板高出门就，高一啊出门就，啥子偏偏那路地方迷路了，阿妈一般我那多为他来，别路马拉在一带都来着来，马拉出门就来样的，所以多出门就那不得比较迷路了，阿妈一般才多为他来，不那地方比较玩保险的来样的，因为这个地方迷路的阿妈一送来吧的。那哪里有多好吃的不？喏，毕竟多哩，玩保险的比较嘛，前面那些都在做啥？我在每天才是得来买呀，把嘞，来的嘛，贵的有刚刚杀进来的，就是那罗的 easy way 嘛，贵的有，贵的有嘛，明路送的不？多少钱的来呀？没，都来呀？没，没得来路困难，对，贵的有啥？都人贵的有的呀？没，毕竟一趟的不？喏，有的呀，不过多买，帮着有的呀，是不？那罗明路这里的给实在呀，那罗我这特别偏僻哈，偏巴嘞，然后。嗯，收不咯？啥子事啊？有些事啊，人家一些嘞，然后比如说姑妈她哩就上来帮我们些。
အဲ့တော့ညီတို့ခုနကလေဒီစံပြားကြော်မာထားတာစံပြားအကုန်သွားပြီပေါ့နော်ကိုမောင်ညီတို့ကအခုကိုရီးယားသမင်းကြော်လေးကြောင်းမာထားတယ်အဲ့တော့ကိုရီးယားသမင်းကြော်မလာခင်မှာအခုအရှိမညီတို့တခုမာထားသေးရပေါ့နော်ဒါသူ easy ray ရဲ့ shan သမင်းကြော်ပေါ့သူကလေထူးခြားချက်ကပါလဲဆိုတော့ညီတို့ဒီမှာလက်ဖက်မြင်ရတာမသိဘူးနော်လက်ဖက်လေးဖြည့်ထားတယ်ပြီးရင်ဒီသမင်းကြော်ထဲမှာလည်းစားလိုက်ရခါညီတို့လက်ဖက်ရတာချင်းချင်းဆက်ဆက်ကလေးနဲ့ပေါ့နော်ဒီမှာစက်သားကြော်လေးနဲ့ပြီးရင်တော့ one portion ဒါပြောတယောက်စာအများကြီးပဲပါတယ်ပေါ့နော်အဲ့တော့ဒီဟာလေးကကိုကချင်းချင်းဆက်ဆက်လေးကြိုက်တဲ့သူလက်ဖက်ကြိုက်တဲ့သူဆိုရင်ဒီ menu လေးကိုရွေးချယ်ပြီးတော့မှစားလို့ရပါတယ်လက်ဖက်နဲ့လေးမမိုးလေးနဲ့ပေါ့နော်နည်းနည်းလေးချင်းဆက်ဖက်ကိုပါတယ်ပြီးရင်ကိုကထပ်ပြီးတော့မှလက်ဖက်ဆက်စားခြင်းလေဆိုရင်လည်းသူတို့ကစားလို့ရအောင်လို့ဒီမှာဒီလိုမျိုးဖက်ကလေးနဲ့ပေါ့နော်ထည့်ပြီးတော့လက်ဖက်တွေကိုထည့်ထားပြပါတယ်အဲ့တော့ဒါလေးကချင်းဆက်ထားခြင်းတွေအတွက်အစီအပြီးပါတယ်နော်โอเคအဲ့တော့ဒီပေါ့နော်စံသားကြော်မြားဆိုတော့ဒီကိုရီးယားသမင်းကြော်လေးကြောင်းမာလိုက်တယ်ဒီမှာကြည့်ပါအောင်စက်တောင်ပံနေရောနှစ်ခုတောင်ကပါတယ်ပေါ့နော်ပြီးရင်သူ့အရသာတော့မျိုးမစမ်းကြည့်ရသေးဘူးတခါမှလည်းမစားဘူးသေးဒါမီနူးသစ်လို့ပြောရယ်ပေါ့နော်အဲ့တော့စားလိုက်ပါဦးမယ်စားခင်မှာကျော်ပုံးလေးတော့အရင်ကြည့်ပါမယ်နော်အော်ကဒီဘဲဆက်နေရောပါတယ်ဩကင်ချီကင်ချီလည်းပါတယ်ဒီဘဲဆက်နေလည်းပါတယ်အဲ့တော့โอเคစားကြပါဦးရှင်အဲ့ဒါအနံ့ကင်ချီနဲ့လေးပဲပေါ့နော်အဲ့တော့အရသာကိုတစ်ချက်ကြည့်ကြည့်အောင်ဟုတ်တုံးထားတဲ့ကင်ချီကလေအရင်ချင်းစူးလေးမဟုတ်ဘယ်နဲ့ဟိုစားလို့ကောင်းတယ်ပြီးရင်အရင်မိုးရယ်သူပိန်းကပိထည့်ထားတာဒီနဲ့ဒီအရသာကလည်းချင်းစက်စက်လေးပဲဒါပေမဲ့ခုနကရှန်သမင်းကြော်လည်းမကြည့်ပါဘူးကြတော့ရှန်သမင်းကြော်ကအရင်လဖက်ရတာစူးစူးလေးပဲပါတယ်ပေါ့နော်ဒါကကြောက်အဲ့လိုမဟုတ်တော့ဂျင်းချီရတာချင်းချင်းလေးနဲ့ဖိကပိရတာစိမ့်စိမ့်မှုမှုလေးနဲ့စားလို့ကောင်းတယ်ပေါ့နော်အဲ့တော့ကိုရီးယားစားတာတိုက်တယ်ကျွန်တော်တို့လိုမျိုးကြိုက်တယ်လို့ဆိုရင်ကျွန်တော်တို့ကိုရီးယားသမင်းကြော်လေးကို try ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်ဆက်စားလိုက်ပါဦးမယ်နော်ဒီမှာပုံမှန်တိုင်းပဲစားမယ်နော် Mook Pan Show ကတော့လောကမူးရပြီးမှကျစ်ဆက်နေတာကျစ်တော့တူတူလေးသားလို့ကောင်းတယ်စိတ်တယ်ရောစိတ်တော့မှာကလေးဂျုံနဲ့တက်ကြုံလားဂျုံသားလေးတွေကကျွတ်လေးတွေခင်ဗျာကျသားအီးတွေနဲ့အများကြီးပဲမင်းတို့ရောထပ်ပြီးပြီးမှလောကတခုချင်းစီကိုရတာကောင်းလို့ခေါ်တာပေါ့နော်ရှယ်ပဲမကျစ်ဆက်လာပြီဆိုတော့ဒူရင်ပီလိုလေးစားကြည့်မယ်ပေါ့နော်ဒီမှာခွဲလိုက်တာလည်းဒူရင်ပီအနှစ်တွေကိုရှယ်ပဲကြည့်ပါဦးအော်မွေးနေပဲ easy ray ဒူရင်ပီလိုအရန်ကြိုက်တယ်ပါလို့ဆိုတော့သူ့ရဲ့ပြားအသားတွေကအရန်ညှို့ညံ့ပြီးအဲထဲမှာဒူရင်ပီအနှစ်တွေမှာလုံးဝရှယ်ပဲဒီမှာခင်ဗျာစားကြပါဦးချိုးပြောမွေးနေတာရှယ်ပဲ။ကဲဆက်စားလိုက်ပါအောင်ပဲ။အဲ့တော့အခုကျွန်တော်တို့စားပြီးသားပြီပေါ့နော်။အခုစားတာကျွန်တော်တို့စားတာစူးစူးပေါင်း2,900ဘူးဆိုတော့2,000ကျော်သွားတော့စားရနေပြီးတော့မှဒီမုံမူးလေးလက်ဆောင်ပေးလိုက်ပါရတယ်။အဲ့တော့ကျွန်တော်တို့အခုဒီ easy ray ကိုလာမယ်ဆိုရင်ကျွန်တော်တို့ဒါသိပ်ပံလမ်းပေါ့နော်။လိမ့်စာလေးကိုတော့ကျွန်တော်အခုဒီမှာရေးထားပြီပဲနော်။အဲ့ဒီလိပ်စာတွေမှာလာပြီးတော့မှစလို့ရပါတယ်။ကိုရဲ့မိသားစုနဲ့ဖြစ်ဖြစ်တကယ်ချင်းနေတဲ့ဖြစ်ဖြစ်အဲပေဝဘာနဲ့မုံစားစုလို့ဖြစ်ဖြစ်ဒိတ်ချတာလည်းဖြစ်ဖြစ်တပုတ်လေးရိုက်ချလို့ဖြစ်ဖြစ်ကျွန်တော်တို့ဒီမှာလာပြီးတော့မှလာယူရင်းနဲ့စားတော့လို့ရပါတယ်။
decoration list လည်းမြင်နေတိုင်းပဲပေါ့နော်အရင်လာတွေတော်ကြမလို့ကျွန်တော်တို့အေးစိနဲ့ဗလက်တော့ချင်ဒီမှာမဟုတ်ပါဆောက်ကျွန်တော်တို့ကအလုပ်ကိုဖိတ်ခေါ်ပါတယ်အဲ့တော့ကျွန်တော်ရဲ့ vlog လေးကတော့ဒီနေ့မှာဒီလောက်ပါပဲရှင်နောက်ရက်တွေမှာကျွန်တော်တို့ပြန်ပြီးတော့ vlog တွေလည်းပြန်ပြီးကြမယ်နော်အားလုံးပဲတတား